मिंगला बा खम्या चारो शिया तिंगन सा रे ले चिन पी तवा सोई चारो दिने ट्वत तिंगन सा नाउ दुकु सेट तवा बा मे नाउ दुकु आ पावर पॉइंट मा आ येची बा रे ना पावर पॉइंट मा बे तोंग लो या रे ट्रांजिशन इफेक्ट ले बा ट्रांजिशन इफेक्ट सोरा स्लाइड तकु नाय तकु कू ब्यांग तवा रे खा मा म्यूटी मी या रे इफेक्ट ले सोरा ट्रांजिशन इफेक्ट लो पियो बा रे ना ओके डाली लो बो ट्वत सोई चारो पावर पॉइंट ले दे मा तवा मे इंसर्ट अयोंग तो चारो स्लाइड ले नमूना लो लाय मे ना शी मा रो लो बे लुए दुकु बे फोटो एल्बम ले दे या खो तोंग लाय मे फाइन टेक्स ပုံတွေကဘာမှရှိလဲဆိုရင်ကျွန်တော်ကွန်ပျူတာတွေကဟုတ်ပြီနော်ပြီးသွားရင် E တွေရပါတော့ပြီးရင် graphic design picture တွေကကြိုက်တဲ့ပုံတွေခေါ်လို့ရပါတယ်နော် last icon အဲ့ဒီကကျွန်တော်ခုနေရလို့ပဲကျွန်တော်စားစားလေးပဲခေါ်လိုက်တော့မယ်နော်ကြိုက်တဲ့ပုံလေးခေါ်လို့ရပါတယ်နော်ကိုကွန်ပျူတာထဲမှာရှိတဲ့ပုံလေးတုံးပါကိုလိုအပ်တဲ့ပုံလေးတွေတုံးပါနော်ကိုလိုချင်တဲ့နမူနာလေးပဲဒီကနေဒီထိပေါ့ပြီးရင်စားလို့ထည့်လိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်နှစ်ပုံလောက်တွဲလိုက်မယ်နော် two picture လေးပုံလောက်တွဲလိုက်ပါတော့မယ်နော် screen ဆိုပြီးလို့လိုက်မယ်ဒါဆိုရင်ကျွန်တော်တို့မှာ slide လေးလေး၅ခုရသွားပြီအဲ့ကောင်လေးတွေ run ကြည့်တော့မယ်ဆိုရင်ညာဘက်အောက်ဆုံးတော့မှာ slide show နေ run ပြီးရင် clean နေဟုတ်ပြီနော်ဒါပေမဲ့တစ်ခုပြီးတစ်ခုတော့ပြောင်းသွားတယ်ဒါပေမဲ့ transition effect အလှူရှားမှုအဝင်ထွက်လေးမပါသေးဘူးเนาะအဲ့တော့ကျွန်တော်ဒီဟာလေးတွေကိုမှအဝင်ထွက် design လေးထည့်ဖို့တော့ပိုတိတာတော့ design လေးတော့ပြောင်းထားလိုက်အောင်မယ်အယောင်လေးပြောင်းထားလိုက်မယ်ဒီအောင်လေးပြောင်းလိုက်မယ်ဟုတ်ပြီနော်ဒါဆိုရင် transition နဲ့ကိုသွားပါပြီးရင်ကျွန်တော်ကိုကြိုက်တဲ့ design လေးယူလို့ရတယ်เนาะဒီဟာလေးကြိုက်တယ်တစ်ချက်နေလိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီကောင်လေးရပြီမကြိုက်သေးဘူး effect option တွေကိုပြောင်းဒီလိုလေးတော့ဝင်လာတဲ့ပုံစံလေးကိုပြောတာเนาะ transition တစ်ခုနဲ့ခုကူပြောင်းသွားမဲ့ effect လေးဒီလိုလေး okay ကြိုက်တယ်အတန်ထဲချင်တယ်ဆိုလဲအတန်ထဲလို့ရတော့ဝင်လာပြောင်းသွားတဲ့အတန်လေးကိုပြောတယ် duration ဆိုတာဒီ slide လေးကိုဝင်လာတဲ့ကြာချိန်လေးကိုပြောတာဒါဆိုရင်နည်းနည်းလေးတိုးလိုက်မယ်เนาะဒါဆိုရင် preview ထောက်ကြည့်လိုက်မယ်เนาะဟုတ်ပြီเนาะပို့ချသွားပြီเนาะပြီးတော့ရင်ဒီမှာဒီ slide ဒါလေးကတော့ slide လေးကိုပြသားတဲ့ကြာချိန်ဒါကတော့ auto load ဖို့အတွက်ပေါ့เนาะနံပါတ် 2ဒါလေးထားလိုက်မယ်ဟုတ်ပြီเนาะနယ်လေး effect option နဲ့ဟိုသွား black ဒီလိုပုံစံမျိုးလေးထားမယ်โอเคเนาะပြီးရင်ကြာချိန်လေးဒီမှာတော်ပြီးထိုးလိုက်မယ်နှစ်ခုရှိသွားပြီเนาะ3ကိုကျတော့ဒီဘက်တဲ့အောက်ထပ်မှအများကြီးပဲရှိပါတယ်เนาะ BL key လေးကိုနှိပ်ဒါလေးကြိုက်တယ်ဒီကောင်လေးတစ်ချက်နှိပ်လိုက်မယ်โอเคเนาะဒီလိုအတန်နေထည့်ချင်တယ်ဆိုဒီမှာတော်ပြီးအတန်နေထည့်လို့ရတယ်เนาะဒီတန်လေးထည့်မယ်ဒီကောင်လေးကိုကျတော့ဒီတန်လေးထည့်မယ်ဟုတ်ပြီเนาะဒါဆိုရင် number 1 နေစပြီးကျွန်တော် play ကြည့်လိုက်တော့မယ်ဟုတ်ပြီပြီးရင်ကလစ်နှိပ်လိုက်မယ်အတန်ကြားရတယ်နော်ပြီးသွားပြီဆိုရင်ကလစ်မနှိပ်မချင်းမပြောင်းတော့တခါကျကျွန်တော်တို့ဟိုကိုပြောင်းခြင်းမှာပဲနှိပ်ပြောင်းမယ်ဆိုတဲ့ပုံစံမျိုးဆိုရင်တော့ဒီပုံစံမျိုးပေါ့နော်ဒီတွားနှိပ်လိုက်မှပြောင်းသွားမှာနော်โอเคဒါဆိုရင်ဒီလိုတွားမနှိပ်ဖ ೇನೆ အော်တိုပြောင်းစေခြင်းနဲ့ဆိုရင်တော့ဒါဆိုကျွန်တော်တို့ပြောင်းခြင်းနဲ့ slide လေး၃ခုကို select ပြီးအောက်ကဓာတ်တွေလည်းလုပ်လို့ရတယ်အကုန်လုံးဆိုရင်အကုန်လုံးပေါ့နော်ပြီးသွားရင်ဒီထဲမှာကြိုက်တဲ့ design တွေအကုန်လုံးလုပ်ခြင်းနဲ့ဆိုရင်ကျွန်တော်တို့အကုန်လုံးကို select လေးပြီးလိုက်မယ် control A နဲ့နော်ပြီးသွားရင်ဒီဘက်ထည့်ရကြိုက်တဲ့ design လေးတစ်ခုချင်းလေးမတူအောင်လေးလိုက်ထောက်လို့ရတယ်တခါကျတော့ကျွန်တော်အတူတူထားခြင်းနဲ့ဆိုလဲဒီဘက်ကနေအတူတူထားဒါမှမဟုတ် auto line မထည့်တော့ဘူး sorry တစ်ခုချင်းလေးကိုယ်တိုင် line မထည့်တော့ဘဲနဲ့ auto ဆိုပြီးတော့လဲထည့်လို့ရတယ် random first clay ပေါ့ effect clay ပေါ့နော်ဒီမှာ random ဆိုလေးနှိပ်လိုက်မယ်ဒါဆိုတော့သူကကြာပန်းဆိုတဲ့တခါတခါပြတာတဲ့ပုံစံတော့ဒီမှာမဟုတ်ဘူးနော်ပြီးသွားရင် duration ကြာချိန်လေးဒီမှာတော်ပြီးတိုးလိုက်ပြီးရင်ဒီခါကျရင်ねဟိုဒီ slide လေးတွေကိုသွား mouse နှိပ်စရာမလိုဘဲねအော်တိုပြောင်းစေချင်တာဒီမှာ automatically afra 3 second လောက်ထားလိုက်မယ်ဒါဆိုရင် number 1နေစပြီးတော့ play ကြည့်လိုက်တော့မယ်ဒါဆိုကျွန်တော် mouse ကင်မထားဘူးလွတ်ထားတယ်ဒါပေမဲ့သူကအော်တိုပြောင်းနေလိမ့်မယ်3 second ရောက်သွားရင်เนาะဒါဆိုရင်ပြောင်းသွားတယ်ဟုတ်ပြီเนาะဒါဆိုရင်သူ့လည်း3 second လေးစောင့်မယ်ပြောင်းသွားမယ်တကယ်လို့လေ3 second ဒီမစောင့်ချင်ဘူးဆိုကျွန်တော်ကြော်လို့ရတယ် mouse click နှိပ်ကြော်လို့ရတယ်အော်ဒီလိုမကြော်စေချင်ဘူးဆိုရင်တော့ဘာလို့ထားလို့ရလဲဆိုရင်သူတို့တွေကို select ပြန်ပေး on mouse click ဆိုလေးအမှန်ကြီးဖြုတ်ပေးလိုက်ဒါဆိုရင်တော့ခုစီမှာ run ကြည့်မယ် run နေတဲ့အချိန်မှာ3 second မပြည့်လေးကိုကြော်ခြင်းနဲ့ကြော်လို့မရအောင်နှိပ်တယ်မပြောင်းသူတတ်မှတ်ထားတဲ့အချိန်အောင်မှပဲပြောင်းသွားမှာ okay ဒါဆိုရလောက်မယ်ထင်တယ်နော် transition ထည့်မယ်
duration จ่ายเงินเลยตู้มั้ยอตันนี่แท้มั้ยเอาพี่เนาะพี่ต่อไปส่วน mouse click automatically อัปราทามั้ย mouse เนี่ยเทชุบมั้ยตัวหมูออโต้ปล่อยมามั้ยถ้าซื้อยาลงมั้ยทีนี้เนาะโอเคพี่ต่อไปถ้าส่วน transition เลยတော့ยัดตัวไปเนาะ transition ตัวสโลดีอวนถั่วอกูปล่อยอัฟเฟคเลยโตပြောတာว่าเอาพี่เนาะพี่ต่อไปส่วนนาวตัว animation transition แท้มั้ยส่วน transition time เลยแท้ effect option เนี่ยนี่ minute ตัดตัวปล่อยลงได้ time อตันนี่แท้ได้ duration จ่ายเงินนี่ auto afra ปล่อยตาได้จ่ายเงิน mouse click mouse เนี่ยเทชุบตา apply ดูอารมณ์ตําตาโอเคเนาะ apply to online line อารมณ์โอ้ปล่อยมาเลยပြောတာပါโอเคเนาะถ้าซื้อยาลงมั้ยทีเนี่ยดาลีสั่นจีบาคณะนี้ยัดပြီးတော့เนาะยัดပြီးဆိုရင်ကျွန်တော်နောက်ထပ်ဒီ animation ထည့်တာလေးဆက်သွားပါမယ်เนาะနောက်တစ်ခုက animation ဆိုတော့ဒီအထက်မှာရှိတဲ့စလုံးလေးတစ်ခုချင်းစီကိုကျွန်တော်လှုပ်ရှားမှုလေးထည့်တာเนาะ entrance ဆိုတာအဝင်emphasis အထူးပြုတဲ့ပုံစံ exit attract motion pad လှူချမှုလမ်းကြောင်းတွေဒါဆို entrance အဝင်ဆိုဘာမှမရှိသေးတဲ့နေရာနေဝင်လာတာကို entrance emphasis ပြောင်းလဲမသွားဘူးဟောလာဝင်လာတာလည်းမဟုတ်ဘူးလက်ရှိရှိတဲ့နေရာလေးကိုပဲလှုပ်သွားတာဆောင်းသွားတာအယောင်လေးရင်းသွားတာဒါလေးကို emphasis เนาะပြီးရင် exit attract attract ကတော့ကျွန်တော်လက်ရှိရောက်ရှိနေပြီးသားကနေပြန်ပြီးတော့ထွက်သွားတာလေးကို exit လို့ပြောမယ် motion pad ဆိုတာလမ်းကြောင်းလေးတွေပေါ့เนาะ motion pad ဆိုတာလှူချမှုလမ်းကြောင်းလေးတွေကျွန်တော်သွားခြင်းနဲ့လမ်းကြောင်းလေးအတိုင်းသွားတဲ့ပုံစံမျိုးလေးလှုပ်တာ motion pad โอเคဒါဆိုကျွန်တော်လက်တွေ့လှုပ်ကြည့်လိုက်ရင်ပို့ပေါင်းမယ်เนาะအခုဆိုရင်ကျွန်တော်ဒီစက်လုံးလေးကိုကြတော့ entrance အဝင်လေးထည့်ကြည့်လိုက်မယ်เนาะ entrance ဘယ်ကနေလဲဆိုရင် animation ထဲကိုသွားပြီးရင်ဒီဘက် bay arrow key လေးကိုနှိပ်လိုက် entrance ဟုတ်ပြီเนาะဒီ design နေမကြိုက်သေးဘူးဆို mo entrance effect ဆိုတာလေးနှိပ်လိုက်မယ်ရလားနှိပ်လိုက်မယ် mo entrance effect ပြီးသွားရင်ဆိုဒီကောင်လေးဒါလေးဒီကောင်လေးဒါဆိုကျွန်တော်တို့ကြိုက်တဲ့ design လေးယူလို့ရတယ်နော်ဒီပုံစံလေးကြိုက်တယ်ဒီပုံစံလေးကြိုက်တယ်ဟုတ်ပြီနော်โอเคရပြီဒါဆိုရင်အဝင်ပုံစံမျိုးလေးပေါ့နော်ဒါဆိုပုံမှန်အားဖြင့်ကတော့ဟိုတော်တော်များများကျွန်တော်တို့ဒီလွယ်တဲ့ effect လေးတွေတုံးကြတာများတယ်ဟိုအရင်မရှုပ်တာပေါ့နော်အရင်မရှုပ်တဲ့ဒီလိုလေးကိုဝင်လာတဲ့ effect တို့ပြီးရင် effect option ဒီမှာသွားကြည့်လို့ရတယ်โอเคနော်ဒီဘက်ကိုသွားဒီဘက်ကနေဝင်လာမယ်ရတယ်နော်ကြိုက်သူထားလို့ရတယ်အဲ့မှာကြာကြင်လေးကိုတိုးကျင်တယ်အော်အခုဆိုရင်မိမိတာအရမ်းမြန်နေရနော်အဲ့ခါကျတိုးလို့ရကြာကြင်လေးကိုပို့တိုးလို့ရ duration ဆိုတာလေးရှိရဲ့ကြာကြင်လေးတိုးလိုက်ဒါဆိုရင် preview ထောက်ကြည့်လိုက်ဒီ preview ကဒီ transition effect တကူ animation တကူကိုပဲ preview ကြည့်တာနော်ဒါဆိုခုနထက်ဆိုင်နော်ရောသွားပြီချက်ချင်းဝင်မလာကျင်သေးဘူးဆိုရင် delay တဲ့ဒါဆောက်အောင်မယ်ဟုတ်ပြီနော်ဒါဆို play ကြည့်လိုက်တော့မယ်အဲ့ဒါရင်ခဏလေးစောင့်ပြီးတော့ဝင်လာတယ်။ Okay နော်။ပြီးသွားရင်ဇာဆွေအဝင်လေးရသွားပြီ။ပြီးသွားရင် emphasis ဒါလေးကိုတော့အထူးပြုတဲ့ပုံစံမျိုးလေးထည့်မယ်။ဒီတရားနေကြိုက်တဲ့ design လေးမကြိုက်သေးဘူးဆိုတော့ move emphasis ကိုသွား။ဟုတ်ပြီနော်။ပြီးသွားရင်ဒီ design လေးကြိုက်တယ်။ပြီးဒီကောင်လေးကြိုက်တယ်။ဟုတ်ပြီနော်။ဒါမှမဟုတ်ဒီအားလေးကြိုက်တယ်။အများကြီးပဲရှိတယ်နော်။တစ်ခုချင်းစီရွေးချီလို့ရတယ်။ကြိုက်တယ်ဆိုတော့ click လုပ်ပေးလိုက်မယ်။ဒါဆိုရင်ကျွန်တော်ဒီအားလေးအတွက်နှစ်ခုထည့်ပြီးသွားရင်နော်။လေးကြည့်လိုက်တော့ဒါဆိုရင် mouse နှိပ်ချင်မှာမလို့တော့နော်။ရှေ့မှာ auto သွားတယ်ဆိုတဲ့အတွက်လေး okay ဒါပြဆူရပြီเนาะပြီးသွားရင်နောက်တစ်ခုဒီဒုတိယ slide လေးကိုလာခဲ့မယ်เนาะနောက်တစ်ခုကျတော့ exit attract အကုန်လုံးတန်းစီထည့်ရမယ်လို့တော့မဟုတ်ပါဘူးเนาะကိုလိုအပ်တာထည့်လို့ရပါတယ်ကျွန်တော်ကအဝင်ကြီးပဲလိုတယ်ဆိုအဝင်ကြီးပဲထည့် attract ကြီးလိုတယ်ဆိုအ attract ကြီးပဲထည့်ပြရမယ်เนาะဘာပြီးရင်ဘာထည့်ရမယ်လို့တော့ပုံစံကန်သတ်ထားတော့မရှိပါဘူးဒါဆိုရင်ကျွန်တော်ဒီမှာ exit attract လေးထည့်လိုက်မယ်เนาะ exit ဆိုလေးနဲ့ဘယ်လိုလေးလဲဒီပုံလေးကိုဒီလိုလေးထွက်မယ်ရပြီကြိုက်တယ် okay ကျွန်တော်ကတော့ duration နဲ့ delay တွေကိုကြိုက်တယ်လို့ပြင်လို့ရတယ် effect option နော်ဒါပြီးရင်ဒီကောင်လေးထွက်သွား move ac effect ဟုတ်ပြီနော်ဒီလိုလေးထွက်မယ်အဲဆိုဒီဟာလေးနှစ်ခုကိုကြာထွက်တယ်မယ်ဒီဟာလေးကိုကြာ motion လှုပ်ရှားမှုလမ်းကြောင်းလေးထည့်မယ်ဒါက move motion pad ဆိုတာလေးကိုသွားလိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီတိုင်းလေးကြိုက်တယ်ကြိုက်ပြီး okay လို့ပေးရလားဟုတ်ပြီနော်ဒီဘက်ကိုလည်းအတူတူပဲ move motion pad ဒီလိုလေးပြန်ကြိုက်တယ်ဆိုရင် okay လို့ပြလိုက်ဟုတ်ပြီနော်ဒါဆိုဒီကောင်လေးအတွက်ဆိုရင် play ကြည့်လိုက်မယ်ဆိုရင်ဒါလေးက entrance ဒါလေးက entrance oh sorry exit motion motion ဟုတ်ပြီနော်ဒါဆိုရအောင်မယ်ထင်တယ်နော် okay ပြီးသွားရင်နောက်တစ်ခု3ဒီ3လေးမှာဆိုရင်တော့ဒီကောင်လေးကိုကြာတော့ cast stamp ကိုယ်တိုင်ဆွဲလို့ရတယ်လမ်းကြောင်းလေးပြုံးမယ်နော် entrance ရပြီ emphasis exit motion ရသွားပြီအဲ motion မှာ motion pad တွေက design ကြီးကြိုက်တာယူလို့ရပြီကိုယ်တိုင်ဆွဲမယ်ဆိုရင် cast stamp ပါဟုတ်ပြီနော် cast stamp လေးကိုသွားဒီအလေးဒီကိုသွားမယ်ဒီကိုသွားမယ်ဒီကိုလာမယ်နှစ်ချက်နှစ်ကလေးဟုတ်ပြီနော်ဒီအလေးကိုကြာတော့အဲဒီကောင်လေးကိုကြာတော့ဒီဘက်ကိုပြန်သွားမယ် motion pad ကြိုက်တူထားလို့ရပါတယ်နော် motion pad ဒီအလေးကိုဒီနန်းလေးကိုပြန်လာနှစ်ချက်နှစ်ဟုတ်ပြီနော် okay ဒါဆိုရင် play ကြည့်လိုက်တော့မယ်ဒါလေးကဒီဘက်ကိုရောက်လာမယ်ဒီကောင်လေးကဟိုဘက်ကိုသွားမယ်ဟ
हो भी ना ढाचा नाव चाय चलो एनिमेशन ने पों पोरे खा मे सो डाली ने तुम लोग या बा रहे हो भी ना डाली ये नो चुनी आओ ली छे पे बा नो योगे डाली आ एंट्रेंस एम्फेसिस एज इन मोशन पर हो भी ना कास्ट टेम्पर कुराई सोए ला नो पी एफ ऑप्शन ट्वे मा मिनट तक या ब्यांग लो या रहे हो भी ता खुना ब्यांग गए रे नो बे आ ဝင်လာ냐ဝင်လာပြီးတက်စ်တစ်ခုမှာ animation effect ထပ်ပေါင်းထည့်ခြင်းနဲ့ဆိုရင် advanced နဲ့ကနေ add animation ဆိုပြီးတော့ထပ်ပေါင်းထည့်လို့ရတယ်ဘယ်လိုလဲဆိုရင်အခု minor လေးနဲ့ချုပ်ဒါလေးတွေကမှထပ်ပေါင်းထည့်ခြင်းနဲ့ဆိုရင် advanced နဲ့ add animation နဲ့ဥပါဘယ်ကနေလဲဆိုအခုဆိုပါဆိုကျွန်တော်တို့ဒီကောင်လေးပေါ့ဒီကောင်လေးကို attract ထည့်ပြီးသွားရင် sorry ဒီကောင်လေးကိုအဝင်ထည့်ပြီးသွားရင်အဝင်ထည့်ပြီးသွားသူ့ကိုအဝင်ထည့်မယ် emphasis ဖြစ်မယ်ပြီးသူ့ကို attract ထည့်ခြင်းနဲ့ဒါဆိုသူ့ကိုတစ်ချက်နဲ့ animation နဲ့ဥပါmore xc effect ဆိုတာရှိရနော်နှိပ်လိုက်မယ် more xc effect ဒီလိုလေးထည့်မယ်ဒီကောင်လေးထည့်မယ်ဒါလေးထည့်မယ်ရပြီနော်ကျွန်တော်ကြိုက်တဲ့ effect ကလေးထည့်လိုက်နော် okay လို့ပြီးပြီးရင် duration ကြာချိန်လေးထိုးလိုက်သူတခုလည်းလာမဟုတ်ဘူးဒီကောင်လေးပါထည့်မယ် animation နဲ့ဟုတ်သွား oh sorry ခဏနေနော်ကျွန်မသွားကခုနအဝင်ထည့်တာပြီဒါနော်အဝင်ဒီလိုလေးထည့်မယ်ပြီးတော့သူ့အထွက်ထည့်တဲ့ခြင်းနဲ့ဆိုရင်ဒီကနေမထည့်ရအောင် sorry နော် animation နဲ့ဟုတ်သွားပြီးတော့ဆိုရင်ဒီမှာအများကြီးပဲရှိတယ်ဘာနဲ့တူလဲဆိုဒီဘက်ကနေတူတူပဲနော် entrance emphasis exit motion ပဲအကုန်တူတူပဲသူကဘာလဲထပ်ပေါင်းထည့်မယ် animation အဝင်ပြီးတော့ရင်အထွက်ထည့်မလားရတယ်ကြိုက်တာထည့်လို့ဒီဘက်ထည့်လိုက်ရင်ကျတော့ကျွန်တော်ရှေ့ကအဝင်ကြီးပျောက်သွားပြီးတော့နောက်ထပ်အထွက်ကပဲအစားထိုးသွားမှာနော် okay အဲကျတော့ကျွန်တော်ထပ်ပေါင်းထည့်ခြင်းနဲ့ဆိုရင် alpha more emphasis ထည့်ဟုတ်သွားဟုတ်ပြီ more exit ထည့်ဟုတ်သွားရလားနော်အဲ့ animation ကနေသွားမှာနော်ကျွန်တော်ကတော့အကုန်တူတူပါပဲနော်ဒီဇိုင်းတဲ့ effect တွေကို design တွေအကုန်လုံးကတော့အတူတူပါပဲကျန်တဲ့ setting တွေလည်းဘာမှပြင်ပြမလို့နော်ပြီးဒီကောင်လေးကိုကြာတော့လဲတစ်ချက်နဲ့တဘေးနှိပ်ထားရင်မပေါ်ဘူးနော်ဒီမှာတစ်ခုပြောစရာရှိတာ animation ဘေးနှိပ်ထားရင်ဘာမှမမြင်ရတော့သူ့ဘောသွားနေလိုက်မှာပေါ်မှာအဲ့ animation တွေကိုသွားဟုတ်ပြီနော် motion pad လှုပ်ရှားမှုလမ်းကြောင်းလေးထည့်လိုက်မယ်ဒီလိုလေး okay ဟုတ်ပြီနော်ဒါဆိုရင်ဒီကောင်လေးကိုစနေပြန်ရချင်းမယ်address အဝင်မယ် emphasis မယ် acid မယ် pm motion မယ်ဟုတ်ပြီနော် okay ဒါဆိုရင်ဒီလို effect တွေလည်းအားလုံးစုပေါင်းပြီးထည့်လို့ရပါတယ် okay နော်ဒါဆိုရင်အခုဘာလို့ကြည့်မလဲဆိုကျွန်တော်ဒီ animation effect ကလေးတွေအင်းတော့လေ့ကျင့်ချေပါ address အဝင်လေးရသွားပြီ emphasis ဒီ emphasis အထူးပြုတဲ့ပုံစံလေးလည်းရသွားပြီ acid tractor လေးရသွားပြီ motion pad လည်းရသွားပြီဒါတွေက powerpoint မှာပဲတုံးလို့ရတဲ့ effect ပါနော်ပုံမှန်အားဖြင့်ကတော့ဟိုကျွန်တော်တို့ဒီလုပ်ငန်းတွေမှာတော့ဒါတွေအရင်မတုံးကြဘူးဗျာဘာလို့လဲဆိုရင်အရင် transition တွေအရင်များသွားရင် तू ကဟိုကြည့်ရတာရှုပ်တာတို့ဒီလိုတွေတော့ရှိတယ်ပေါ့နော်အဲ့တော့ပုံမှန်အဖြစ်ကျတော့ဒီပုံမှန် fade effect လေးတို့ယူယူရှင်းနဲ့ဝင်လာတဲ့ပုံစံမျိုးလေးလောက်လေးတွေပဲတုံးကြအများပါတယ် okay နော်ဒါဆိုရင်ကျတော့ဒီ transition time တွေတတ်မှတ်တာတွေ transition ဝင်လာတဲ့ကြာချိန် slide တစ်ခုကို3မိနစ်လား5မိနစ်လားကျတော့ကြိုပြီးတော့လေတတ်မှတ်ထားလို့ရတယ်မဟုတ်ဘူးကိုယ်တိုင် click နှိပ်ပြီးဆိုလဲကိုယ်တိုင် click နှိပ်ပြီးတော့ပြောင်းလို့ရတယ်ပြီးရင်အဲ့ဝင်လာတဲ့ effect ပုံစံလေးတွေစလုံးလေးတွေကိုပို့ပြီးတော့မြင်သာသွားအောင်လို့အဲ့ဒီ animation effect လေးနဲ့ပေါင်းထည့်လို့ရပါတယ် okay နော်ဒါဆိုရင်ဒီကောင်လေးနှစ်ခုစမ်းကြည့်ပါမရတာရှင်ပြန်မိပေးပါနော် okay ဒါလေးကအရေးကြီးရယ်နော် powerpoint မှာပဲတုံးလို့ရတဲ့ feature လေးတွေပါ okay ဒါဆိုလုပ်ကြည့်ပါအဆင်ပြေရရှင်ပြောပါအဆင်ပြေပါစေခင်ဗျာ